ကျွန်တော်ကျွန်တော်ဒီလောက်ဆုံးနိုင်ငံတော်ဘက်ကရှေ့လာလာတိုင်းကောင်းပါတယ်ပဲဒီချင်းရတဲ့တော့လည်းပါပြီးတာဖြစ်ပါတယ်ဒါပေမဲ့ဒီစနစ်เนี่ยကျွန်တော်ဒီလောက်ဆုံးစနစ်ကိုဝမ်းပါပဲကျွန်တော်ကဘာမှနိုင်ငံစိုးရုံနေရတယ်ဒါလည်းညီညာဦးလည်းရမှာဖြစ်တာပဲဒါပေမဲ့ကျွန်တော်လက်ကမ်းတာဖြစ်ပါတယ်ဒီလောက်ဆုံးဆိုရတယ်တိုင်းနာပြန်ဝက်နေတယ်နောက်ပြီးတော့အဲ့မှာဒေတာကန်